ဂျာမနီနိုင်ငံဟန်နူးမြို့ကဘားဆိုင်နှဆိုင်မှာပြီးခဲ့တဲ့ရက်ပိုင်းကဖြစ်ပွားခဲ့တဲ့လူမျိုးရေးခွဲခြားတဲ့အစွန်းရောက်ပစ်ခတ်မှုအတွင်းမှာတေဆုံးသူ6ဦးအတွက်လူထောင်ပေါင်းများစွာဟာညမအိပ်ပဲဆုတောင်းမေတ္တာပို့သခဲ့ပေးကြပါတယ်ဟန်နူးမြို့နယ်ဘားလင်မြို့တွေမှာဖေဖော်ဝါရီလ20ရက်နေ့ကဖျောင်းနိုင်တွေနဲ့ပန်းစည်းတွေချထားရင်လူများကတိတ်တဆိတ်ဆုတောင်းမှုလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်ဗုဒ္ဓဟူးနေ့ညနေပိုင်းကဖြစ်ပွားခဲ့တဲ့အဲ့ဒီပစ်ခတ်မှုကိုအကြမ်းဖက်တိုက်ခိုက်မှုအဖြစ်စုံစမ်းစစ်ဆေးလျက်ရှိနေပါတယ်တချိန်တည်းမှာပဲလက်ရဆုံအစွန်းရောက်ဝါရရဲ့ချင်းချောက်မှုကိုပုံမတိုက်ဖြတ်သွားဖို့အတွက်အစိုးရကိုတောင်းဆိုကြလာတာတွေလည်းရှိနေပါတယ်။ပြစ်ခတ်မှုကျူးလွန်တယ်လို့တန်တဲ့ရရှိသူဟာအသက်43နှစ်အရွယ်တိုဗိုင်းရပ်စ်အားဆိုသူဖြစ်ပြီးသူဟာအွန်လိုင်းပေါ်မှာအလွန်ကိုလူမျိုးရေးခွဲခြားတဲ့သဘောထားတွေတင်ခဲ့တယ်လို့ရှင်းနေချုပ်ပီတာဖရန့်ကပြောပါတယ်။ပြစ်ခတ်မှုအတွင်းတည်ဆုံးခဲ့သူအလုံးဟာလည်းဂျာမနီနိုင်ငံနဲ့ရွှေ့ပြောင်းဝင်ရောက်လာတဲ့နောက်ခံရှိသူတွေဖြစ်ပြီးအချို့ဟာကာတစ်စတန်ဇာတိဖြစ်နိုင်တယ်လို့သိရပါတယ်။ပြစ်ခတ်မှုကျူးလွန်တဲ့တန်တရားရှိသူနောက်ရဲတပ်ဖွဲ့ကအသေးအံလိုက်လံရှာဖွေခဲ့ရမှာစတာဘရင်းနေအစောပိုင်းမှာတော့သူ့ရဲ့အိမ်ကိုဝင်ရောက်စီးနှင်နိုင်ခဲ့တာဖြစ်ပေမဲ့အိမ်တွင်းတန်တရားရှိသူနဲ့အတူအသက်82နှစ်အရွယ်မိခင်ဖြစ်သူတို့နှစ်ဦးစလုံးကိုတနက်တန်ရံနဲ့တေဆုံးနေတာတွေ့ရှိခဲ့ရတယ်လို့ဆိုပါတယ်